ပရိသတ်များအားလုံးမင်္ဂလာပါရှင်။ဘွိုင်းဆော့ဘာမာချန်နယ်အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ငတိမျိုးချေပါဦး။စစ်တပ်ကတနေ့ကိုမီးရှို့ဖျက်ဆီးမှုရွာလုံးကျွတ်ပြားချသွားတဲ့ဆိုတဲ့သတင်း၊နာဆာကဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂထုတ်ကိုယ
ကျွန်တော်တို့ကတော့ဒီနေ့ဒီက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 နေ့
ဒီနေ့ထိတွေ့တိုက်ပွဲမှုမရှိသေးဘူးအကြောင်းမဲ့ဝင်ရှိုးတာအခုရှိုးနေတော့မှရွာတွေဝင်လို့မရသေးဘူးထိခိုက်မှုမရသေးဘူးဒေသခံများထံမှတရားပါတယ်ဒီနေ့ထိတွေ့တိုက်ပွဲမှုမရှိသေးဘူးအကြောင်းမဲ့ဝင်ရှိုးတာအခုရှိုးနေတော့မှရွာတွေဝင်လို့မရသေးဘူးထိခိုက်မှုမရသေးဘူးဒေသကာကွယ်ရေးအဖွဲ့တွေကဝင်ရောက်မိတပ်ဖို့စူးစမ်းနေစေလို့ဒေသခံတူကပြောကြားပါတယ် ငတိမျိုးကြီးပါမအင်ဂျီ600ဝန်းကျင်ရှိပြီးဂျေးရွာသူရွာသားများမှရွာလုံးကျွတ်ထွက်ပြေးတင်းချောင်းနေကြရပြီးအပြစ်မဲ့ပြည်သူများထိခိုက်မှုမရှိကနေဦးမသိရှိရသေးပါဘူးရှင်။ဩဂတ်လ10ရက်နေ့နေ့လေကလည်းအကြမ်းဖက်စစ်ကောင်စီတပ်များငတိမျိုးကြီးပါကြီးဖုန်ကြီးကျောင်းမှာမချန်မှွေနောက်ကကြေးရွာများတွင်ရှိအများပြည်သူပိုင်းပစ္စည်းများကိုခိုးယူသွားပြီးဆိုင်ငယ်17စီးကိုမိရှို့ဖျက်ဆီးသွားကြောင်းဒေသခံများကပြောပါတ
ကိုစလေနိုလင်းဟင်ဇာတို့တွေ့ဆုံတဲ့သတင်းကြောင်းအားလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။နာဆာကဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုစလေနိုလင်းဟင်ဇာတို့ဟာရနေ့နေ့လယ်ပိုင်းမှာနေပြည်တော်မှာတွေ့ဆုံခဲ့ကြကြောင်းသိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ၌တာဝန်ပေးခဲ့ခြင်းခံရတဲ့ကုလသမဂ္ဂအထူးတန်တမန်ဟာသူမအဗ
ဒီနေ့ကတော့ဒီကနေ့ပြည်သူ့ဆွေးနွေးသွားမည်ဖြစ်ကြောင်းသိရပါတယ်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂထုတ်တန်တမန်နိုလင်းဟေဇာဟာပြမဆောင်ခြင်းဖြစ်မြန်မာနိုင်ငံသူလာရောက်ခြင်းဖြစ်ပါတယ်အမျိုးသမီးများ၏စီးပွားရေးတိုးတက်မှုကိုမြင့်တင်ရန်အားယူဆိုင်သည့် ဒီမှာ2009ခုနှစ်မှာ2020ခုနှစ်ထိကုလသမဂ္ဂ၏အားရှာနယ်ပြည်စည်းပိတ်ဒေသဆိုင်ရာစီးပွားရေးနဲ့လူမှုရေးကော်မရှင်ရဲ့အမှုဆောင်တွင်ဝင်ပြင်ထန်ဆောင်ခဲ့သည့်ပြမအောင်စုံမျိုးသမီးလည်းဖြစ်ပါတယ်အထူးကိုယ်စားလှယ်နိုလင်းဟေဇာ၏ခီးစင်မှာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့နောက်ဆုံးတောင်းဆိုမှုဖြစ်သည့်အကြံဖတ်မှုအားလုံးကိုချက်ချင်းဆုံးသက်ရန်နဲ့ပဋိပက္ခများဖြစ်ပွားနေသောနေ
ကျွန်တော်တို့ကမြန်မာနိုင်ငံရဲ့ကုလသမဂ္ဂကဖော်ပြထားပါတယ်အထူးသံတမန်ရဲ့မြန်မာကြီးစင်နာနိုင်ငံရေးရဝင်မှာပုဂ္ဂိုလ်များအရက်ဖွဲ့ဖွဲ့စည်းများနဲ့ဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခများကြောင့်ဒီကိစ္စရရတဲ့လူမှုအတိုင်းအဝန်းများနဲ့လည်းကျေပြန်စွာညှိနှိုင်းဆွေးနွေးမှုများပြုလုပ်သွားမယ်လို့ကုလသမဂ္ဂမှထုတ်ပြန်ထားပါတယ်နာဆာကဘက်မှယခုတွေ့ဆုံခြင်းနဲ့ပတ်သက်၍သတင်
Yata Tabwe Myama, Sitane Bijie Bama, Lisa Tong Tesobi, KNL de Uchaso, Tazeta Wema Tina do Kamaya de Adasato Sitanga, Name Yao Mijo Piazide Tren Tawaligo Tesabi Mapiparese, KMU Tazio KNU Tamanga, Mudro Pakayama, Augusta de Yama Sangayetri, Atamba Sida, Bijie Pubantane, KNL de Wemyata, Tabwe Nasato Yen Piwagabi, စစ်ကောင်စီဘက်မှ49ဦးသေဆုံးက59ဦးတရားရရှိခဲ့ကြောင်း KNU မှုကြော်သတင်းစင်ကထုတ်ပြန်ထားပါတယ်။ဆန်ကားတာတိုက်ပွဲတွင် KNL ရဲဘော်တအုပ်ကြဆုံးခဲ့ကြောင်းသိရှိရပါတယ်ရှင်။အကြံဖက်စစ်တပ်နှင့် စစ်ကြောင်းထူလာတဲ့စစ်ကောင်စီတပ်နဲ့ PDF ဘူပေါင်းဖွဲ့တို့ရှနေ့ဩဂတ်စ်လ19ရက်နေ့၌တိုက်ပွဲ၃ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သားထိခိုက်သေဆုံးမှုများပြားခဲ့ကြောင်းသတင်းရရှိပါတယ်။
တစဲမျိုးနဲ့ကံမောက်ရွာနဲ့ကိုရောင်ဘူးရွာကိုမိရှုပြည့်စည်တဲ့တမကိုဆက်ကိုလာအောင်ခမရတရား ထားကြောင့်စစ်ကောင်စီတပ်များထိတိုင်မတွေ့မိစေရန်ကံကောပါဖာကတည်ပင်းနှိုးစောခဲ့ခြင်းဖြစ်ပါရဲ့ရှင်။ဒီကနေ့တဲ့ရင်ဆက်မှုကိုခေတ္တခဏရန်နာခွင့်ပြုပါရှင်။နောက်ထပ်လည်းကျမတို့ channel အသတင်းကြောင်းရလေးတွေကိုဆက်လက်တင်ဆက်ပေးအောင်ပါမို့။စောင့်မျှော်ကြည့်ရှုနာစဉ်အားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တယောက်ရှင်စီကိုလည်းကျေးဇူးတူပင်တင်ရှိပါရဲ့ရှင်။